ကဘီတီဂျီရဲ့သူတို့ဒီ magic damage တောင်းမောင် flow ကြီးကတအားကိုအဆင်ပြေသွားခဲ့လို့ပြောရမှာအချိန်မှာထပ်ပြီးတော့ time wave ပါထပ်ပြီးထားရရင် RG เนาะအားသာမပြေစွာထပ်ပြီးတည်ဆုံးသွားခဲ့ရင်တဲ့သူတော်လေးအချိန်ကြီးကတော့မလှပောက်ဖြစ်နေရဆိုရင်တော့ carry နောက်က light ပစ်တယ် damage speed light we ချားမှာတော်တော်နာဝိုင်း okay ယာဝီ violent damage ဝင်ဖြစ်နေတယ်ကတော့ damage ချားမှာယာဝီနာတော့နာနေရဆိုရင်တော့မှာနောက်က light ရ show ဖုန်းနေတဲ့သူ okay သူတို့အနေနဲ့ယာဝီကိုတော့ပြန်ရခဲ့ဆိုပေမဲ့လည်းပဲချူရ damage ချားမှာ side ကိုပြန်ပေးလိုက်ရရင်အော်ရောက်ရေကတော့ကြီးပါသွားပြီ oh my god 244 you get 341ပြန် trade ထားရဆိုရင်တော့ tower ထဲမှာ wind type ကိုကျူးစားနေနေထပ်ပြီးတီးဆုံးသွားမှာလား nova တော်တော်နာဝိုင်းဆိုပေမဲ့လည်းပဲ okay ဘာသူခံနိုင်ရင်တော့နည်းနည်းလေးရှိနေပြီသူ့မှာဒီနေ့ဒီ fast down နဲ့တူတူဒီ mega ရီများ try သွားနိုင်မလားပေါ့ကြည့်အောင် RG implosion ပေးမှာလားသူနေ spare ကို pay right time ကိုစောင့်နေခဲ့ဆိုမြေဟိုက cutting corner ပြန်ပြဲတိုင်းနဲ့ spare ပေးချိန်တော့မရလိုက်ပဲ time ပြတ်သွားရင် carry damage ကြမှာ ruby offense fake ကလက်လာလေးပေးထားရဆိုပေမဲ့ level နောက်ကအာဇင်းပြန်လေလွတ်မြောက်သွားခဲ့ရင်သူက purify နေကွာအဆင်ပြေတယ်ဇင်းကသူ့မှာ thunder fade ရဲ့ alas fade နဲ့ armor တစ်ခွက်ဆိုတော့လည်းအဆင်ပြေသေးပဲသူ durable သွားနေတာဖြစ်တဲ့အတွက်ပေါ့နော် carry ကိုဖြတ်ပေါ်တယ်အဲ့လောက်ကြီးလွယ်မှာတော့မဟုတ်ဘူးဆိုရင်ဒါမှာနောက်ကနေ pet pcc နဲ့ carry နဲ့ combo မျိုးကပေးပြီးဆိုရင်ဒါကူမှာထပ်မှန်ပြီးတော့ okay ပါဇင်းရဲ့ damage ကြားမှာပဲယူကိနှစ်ကောင်ပြန်ပေးထားပြီဆိုရင်ထားမှာအော်ရောင်ရီရောင်ရောင်ရီထောက်လျှောက်ထပ်မှန်ပြီးတော့လက်ရီရောပါပြဆက်ထားရရင်တဲ့ဒီ first lot တော့ဝင်မလာသေးဘူးတို့အနေနဲ့သုံးကောင်တော့ကြာသွားပြီဆိုတော့အရင်ပျော်ရှာတော့ကောင်းမနေခဲ့ပါဘူးဗျာ Tiger Grand လည်းဒီဘက်မှာဘာမှလုပ်ပြီးလို့မရဘူးဖြစ်နေခဲ့ပါတော့အချိန်မှာ lot ကတော့ out lane မှာကောင်စပြီးခွေနေပြီဆိုရင်ထားခွေမှာတခါတည်းဒီကောင်နဲ့ပွဲကို engine နေပုံရတယ် Ruby ပြန်ထွက်လာကွာ second နည်းနည်းတော့လို့တောင်းခံနိုင်ပါအောင်လား implosion 2မဲ့ဖမ်းပြီးကြတာလှတယ်ဆိုရင်ထားမှာ Vengeance Glancing လို့ကလောက်ပြန်ဖြဲတိုင်းနဲ့တူကီရာကိုတော့ shutdown key ပြန်ရခဲ့ Martis estimation ကြီးမှာ shutdown key နူပါရီကပြန်လည်းရယူသွားရင် double key ရှိသွားခဲ့တယ် Martis damage ဒီကြားထဲမှာ pack ကယူယူ please ပြန်ဖြဲတိုင်း Martis ကတဲတဲ့ပြန်ပြီးပြီးနေသေးပဲဆိုရင်မှာနောက်မှ chew light ဖြဲတဲ့ damage output ဒီကြားထဲမှာပဲ all တကယ်ပဲ flap dizzy ဝင်ဘူးနေတဲ့ chew လေးပါဗျဖွဲကမြင်တဲ့အတိုင်းပါပဲ Martis ကိုပြန်ပေးထားရရင် defend line မှာနောက်က carry ဝင်ပြစ်ပြီးဆိုရင် black shoe တန်းပေးလိုက်ရရင် Lilia ပြန်ဖြဲဖို့ကြိုးစားနေရင်တန်းတော့မှာနောက်ကလောက်ပြန်ဖြဲရဆိုပေမဲ့ level Lilia နှာနေပြီနော် cutting call 3 main ban လားဘလိုတော့လာလဲ what the fuck ဒါပေမဲ့ level ruby လာလာပပလေးပဲပြန်ဖဲဖမ်းပေးထားရင်တော့ကတော့ damage ကြီးချားမှာပဲ CC ကိုတော့ shutdown key ပြန်ရထားခဲ့ရင်လည်း mega nail ပေးဆက်ထားရပြီမဲ့ level တစ်ဖက်ကတဲတံပြန်ပြီးအာ defend ထားစေပဲဆိုတဲ့အချိန်ဒီခုမှာရေပွဲမပြီးသေးပါဘူးကြာခေပါနိုင်လာကိုယ်တိုင်ပြန်ပြင်းနေပြီမဲ့ level သူရဲ့ impact ကထင်တော့ကြီးအဆင်မပြေနေသေးဘူးဆိုတဲ့အချိန်ဒီခုမှာတော့ပွဲလေးကမြင်တဲ့အတိုင်းမှာတော်တော်နာလာဟာ dinova အေးရောအော် guinevere concede နဲ့ပြေးဝင်လာပြီ violence spam ပေးလိုက်တာတော်တော်လာတယ် 3 man ဆိုရင်ဒီမှာလိုင်လီယာ damage ကျသွားခဲ့ရင် 4 versus 5 battle လေးတို့ defend တော့အဆင်ပြေပါတော့မလား carry win ပြတဲ့အာတဘောက်ကို show oh my god ruby ချိန်မှာမာကိုစူးစမ်းနေတော့အော်နောက်က hard damage ကျမှာ novaria record ချက်မှာတန်းပြီးတော့ကျဆုံးသွားခဲ့တာက ruby လေးဆိုရင်ဒီမှာတောင်းကောင်းမဲ့ကျန်တော့တယ် creo ကလည်းမပြတ်သေးဘူးထပ်ဝင်လာတယ်ဆိုပေမဲ့ level 5 versus 3 battle အတန်းတောင်းခံထင်ရင်တန်းလမ်းမှာပဲထပ်ပြီးတော့ oh martis decimation oh simsin land တော့ decimation land ထိုးတာမှားသွားပြီအဲ့နေရာမှာ oh my god သွားပါပြီဖြစ်နိုင်တော့ဘူးဗျာเนาะ tiger ကောင်ရဲ့ defend mode ဆိုတာလုံးဝ impossible ဖြစ်သွားပြီ implosion လေးဖမ်းပြီးသူနေနဲ့ရာသလောက်လေးတော့ကြိုးစားကြည့်ချင်ပါသေးတယ်ဆိုပေမဲ့ level အောင်ကြီးအော် lilia ပြန်ထွက်လာတယ် creo ကလည်းပြန်ထွက်လာဆိုရင်ထားမှာနောက်ကနေ yawi ပြီးဖမ်းပြီးထားရင် lilia တန်းပက်တယ်ဆိုတဲ့နေရာခုမှာတော့မရတော့ပါဘူးဒီချိန်မှာတော့เนาะတက်ဖျားဆယ်စုဝင်နေတယ် defend လို့မရတော့ဘူးဘာလို့လဲဆိုတော့ဒီ yawi ရဲ့ guinevere ရာဘလို့တော့ယွန်းစရာကောင်းတာလဲဝဲစားတယ်ကအဆုံးတစ်တင်းလုံးဒုက္ခပေးသွားတာဒီအပွဲမှာအသက်ကဒီ yawi ရဲ့ guinevere နဲ့တစ်ဖက်ကဗာလဲ chu ရဲ့ zc ကွာအဲ့နှစ်ကောင်ကြီးကဘလို့တော့ဒုက္ခပေးတာလဲ